မင်္ဂလာကျွန်တော်တို့ရဲ့ Bros and Favorite ဆိုတဲ့ကျွန်တော်တို့ blogger တွေကြိုဆိုလိုက်ပါတယ်ကျွန်တော်တို့အခုဒီ theme ပါဆိုလို့ရှိရင်ဘာပဲပါမလို့ကျွန်တော်တို့ဂျင်ဆော့တာတွေကျွန်တော် lifestyle ပေါ့နော်ပြီးရင်စားတာတွေကျွန်တော်ပါပါမယ်ပြီးတော့ဒီနေ့မှာဟိုမှာထွက်ပြေးနေကြတယ်ခင်ဗျာအမောမှာကိုညီရှိပါတယ်ကျွန်တော်တို့အဖွဲ့လိုက်တော့ပါပါမင်္ဂလာပါခင်ဗျာအဲကျွန်တော်တို့ blog ကနေပြီးတော့ကျွန်တော်တို့နေ့စဉ်ကစားတာတွေပြီးလို့ရှိရင်ကျွန်တော်ကစားပြီးသွားလို့ရှိရင်ကျွန်တော်တင်ငယ်ရင်းနေအတူတူစားတာတွေလည်းအဲကျွန်တော်ဒီ blog ကနေပြီးတော့ပြသွားပါမယ်ခင်ဗျာမှပါလေရိုက်နေတယ်ဆက်သူဆက်ဒါဆက်ကျွန်တော်တို့ဒီနေ့ဒါလေးကတော့ကျွန်တော်တို့ပထမဆုံး site တဲ့ blog တော့မဟုတ်အရှိမ blog တခုရှိသေးတယ်ဒါပေမဲ့ကျွန်တော်မတင်ရသေးဘူးအဲဒီနေ့လေးကတော့ကျွန်တော်တို့ Bros and Favorite ဆိုတဲ့ blog ထဲမှာကျွန်တော်ဒီနေ့ကတော့တင်ဆက်မယ့်အကြောင်းအရာတွေကတော့ကျွန်တော်တို့တငယ်ချင်းတွေစုပြီးတော့ဂျင်ဆော့ကြတဲ့အကြောင်းအရာတွေဖြစ်မှာဖြစ်ပါရဲ့ဒီနေ့ပါဆိုလို့ရှိရင်ကျွန်တော် back shop ပဲ back shop ပါလေကျွန်တော် nice လေဒါကတော့ဘုံဘုံပဲပါ။အာအခုဒီကတော့ဒီကတော့ဒီကတော့ကျွန်တော်တို့ဒီကပုံမှန်ပေါ့နော်ကျွန်တော်တို့ဒီကိုနေပေါ့။အဲ့တော့ကျွန်တော်တို့ကဆက်ပြီးနေတယ်။ကျွန်တော်တို့အဲ့တော့ကျွန်တော်တို့ vlog number နဲ့ page number ကျွန်တော်တို့ bros and favorite ဆိုပြီးတော့ပြည့်တယ်။အဲ့ဒါဘာဖြစ်တာလဲပြပါ bros and favorite ကဘာကြောင့်ပေးဖြစ်တယ်ဆိုတော့ဘာလို့ဆိုဟိုကဖြစ်သွားလို့ pull up ဆွဲရဟိုကလက်ပဲ့ပါဒါကျွန်တော်ရဲ့ကိုကြီးမကြက်ဘူးကြီးဆုံးကိုကြီးလည်းပြောပါကိုကြီးမကြက်ကိုကြီးကျွန်တော်တို့တကယ်တည်းဘယ်လောက်လေးစီစီလုံးလုံးညီညွတ်ညွတ်နဲ့ကျွန်တော်တို့စော့ပြစ်နေလေးဆိုအားလုံးကြီးလိုက်ဝမ်ကူတိုးတို့ရတယ်ဒါစရာအကိုင်ရဟိုညနေပြောင်းလားဘာလို့သွေးပူជីជីသွေးပူအလေးမပါပဲမာတော့ဘလို့ခံစားရလဲသွေးပူလည်းဒါသွေးပူကလိုအပ်တယ်အလေးသွေးပူလည်းဒါပဲသူအိမ်လည်းဒါအလေးမအများကြီးတန်းတော့အဆင်မပြေဘူးလေပြီးတာပေါ့ဘာလို့ဆိုစတ်ဒီလိုဒီလိုသားဆွဲရတော့ကျွန်တော်တို့ back the choice တော့ဘာပဲရှိကျွန်တော်ဆိုရင်တော့ဘာပဲရှိရအောင်အားမလေးအဲ့လိုတော့အဲ့လိုတော့ပြည့်တဲ့လူတွေကျတော့အပြည့်ပေါ်သွားကြည့်တယ်ဆိုဒီလိုတော့ဆွဲပြရအပြည့်ဆိုတာကျွန်တော်တို့ဒီ win ဆိုအောက်ထိပြတ်သွားတာเนาะဒါလေးပြန်ဒီကဒီလို win ဆိုဒီကားတဲ့ဟာတော့ဘာမဟုတ်ပဲအောက်ထိပြတ်သွားတော့ဒီလိုပါလည်းများဆော့တယ်ပါလေကျွန်တော်ကဒါကိုအားကိုးတဲ့ခါကျတော့ဒါကိုပထမဆုံးကျွန်တော်အေးဆော့တယ်ပြီးတော့မှတခြားအေးဆော့ပါတယ် okay ဆော့ပြလိုက်ပါကာတော့သူကတော့ဘယ်မှာလဲ Maybe what အရေးဝါသွားပြီနော်တာရာသိကြပေါ့ရက်ကစပေါ့ဘူးကြည့်တယ်ပေါ့ပေါ့တယ်အေးชูชูแล้วจะมาเอ้ย
စပြန့်ရှူရှူဟုတ်ပါဟုတ်ကဲ့ဘာလို့လဲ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 ကိုယ်လည်းမမှန်လေးပါကြီးကြည့်တာပေါ့ကေပြက်ကေပြက်နေပါဘူးဘာလို့သိအချိန်နေမဟောအဓိကဒီချိန်မှာရှူမှုမမေ့နဲ့ရှူမှုမမေ့နဲ့ရှူဆိုနေတာဘယ်လိုမှတိမ့်မယ်ဟာကိုဘူးရှစ်ကိုဘူးရှစ်ကိုဘူးရှစ်ဆားလိုက်ပါนี่ก็เราไปดิซุซุเลยไม่ย้ายเลยอ่ะปะเนาะอกลงเป็นบ้านนี่จ๋าเลยเราน้าอยากจ๋ามาอกลงสู่พี่แล้วดิชายให้ป่ะมั้ยตะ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 โหมาไอ้จุเนี่ยชอบตัวเลยตะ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 